ငါးကြော်လိုက်တိုင်းအရန်ကက်ပြီးတော့ငါးလဲကြက်ရောအယိုးပဲကြက်နေဆိုတဲ့မိတ်ဆွေတို့အတွက်မကက်တဲ့နီးအပြင်အရန်စားလို့ကောင်းတဲ့ကြော်နီးလေးကိုပါမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာအရင်ဆုံးအရသာမုံအရင်ဆက်မယ်ဗျာချက်သားမုံရယ်စားတကြားရယ်ဟင်းချိုမုံလေးနည်းနည်းလေးရယ်ပြီးတော့6ကုန်းမုံဟွာကြောင်မုံငရုတ်ကောင်းရယ်ထည့်ပြီးတော့အားလုံးကိုနှံ့အောင်မှွေထားမှာဖြစ်ပါတယ်ခင်ဗျာငါ့ကိုရေဆေးထားပြီးတော့ဟိုဘက်ဒီဘက်တခြားမုံပါမယ်ပြီးတော့ဆန်အရက်လေးနဲ့စိမ်ပေးပါမယ်ခင်ဗျာမရှိရင်ဘီယာနဲ့စိမ်ခြင်းလည်းရပါတယ်သူကညီနှံ့ကိုလုံးဝအရှင်းပျောက်သွားတာပေါ့နော်ပြီးတော့ဒီခုနကတော့နှံ့အောင်လုပ်ထားတဲ့အရသာမုံတွေကိုအနက်နေပါမယ်ပြီးရင်တော့ဒီကော်ပြောင်းဦးကော်မုံကိုအနက်တုပ်ပြရမှာဖြစ်ပါတယ်ခင်ဗျာဒီဂျားတွေရောပေါ့နော်အကုန်တုပ်လိုက်ရင်ဒါဆိုရင်လုံးဝမကတ်တော့ပဲအပြင်သူကအတွင်းထဲကအဆိုတက်ကိုထိန်ပေးတာပေါ့နော်အတွင်းထဲကဆူဆူလေးနဲ့အပြင်ကပဲကျွတ်မှာဖြစ်ပါတယ်ဒီနီးလေးကအရန်ကောင်းပါတယ်ဒါပေမဲ့ဒီစီလေးကိုတော့အမုံတခြားပြန်စစ်ပေါ့နော်โอเคဗျာငါးကောင်လုံးကျွတ်ကြော်နဲ့စစ်မြင်းလေးနဲ့ဆွဲလိုက်အောင်မယ်